AIW တိုင်းဒေသကြီးဖျောက်မုတ်ခရိုင်ကျက်လက်မြို့အမှတ်9ရပ်ကွက်18လမ်းရှိပညာသင်ယူကျောင်းတိုက်ကြီးမှာဇန်နဝါရီလ4ရက်ကနေဇန်နဝါရီလ10ရက်နေ့ထိ9ရက်တာမုတ်ကုတ်ဝိပဿနာတရားစခန်းပွဲကြီးကိုကျင်းပပြုလုပ်ခဲ့ပါတယ်။အဲ့ဒီတရားစခန်ဟာရခိုင်တိုင်းဒေသကြီးမုတ်ကုတ်ဝိပဿနာအဖွဲ့ချုပ်ရဲ့အဖွဲ့ခွဲတစ်ခုဖြစ်ပြီးတရားစခန်ကျင်းပခြင်းအကြောင်းနဲ့ပတ်သက်လို့ပညာသင်ယူကျောင်းတိုက်ကျောင်းနိုင်ဆရာတော်ဦးနန္ဒီရသေးဒီကအခုလိုပြောပါတယ်။တရားစခန်ပွဲစီရင်ကျင်းပတဲ့အကြောင်းပေါ့ကွာ။သူကဗဒာရိတ္တနာရဲ့ရှိဆောင်ပုဂ္ဂိုလ်ယဟန်နေဖြစ်တယ်လေ။အဲ့တော့ကိုယ့်ရဲ့တရားဒဂမတွေကိုလူဖြစ်လာတဲ့ကျေကာလာဒီမှာလူဘဝမှာတန်ဖိုးရှိတဲ့အလုပ်ကလေးနဲ့ဘဝမှာကျင်းလဲစီကျင်းနေပေါ့နော်။အဲ့ဒါတန်ဖိုးရှိတဲ့အများဆုံးတော့အလုပ်လည်းဖြစ်တဲ့ဘာဝနာကုသတရားတွေနဲ့နေထိုင်ပြီးတော့ဘဝနေကုန်းချုပ်မယ်ဆိုရင်လူဘဝလူဖြစ်ရယူနာအောင်ပါ။အဲ့ဒီတရားစခန်ကိုရန်ကုန်တိုင်းဒေသကြီးတကုံမြို့တစ်အရှေ့ပိုင်းမြို့နယ်ပန်နဝင်တရာမကျောင်းတိုင်ဥပန္နဝင်သားဤတာသဘေများဖြစ်ကြတော့နယ်လက်ကမ္မထာနာစတိယဆရာတော်ဥဝတ္တထာနဲ့ဦးနီမလာတို့ကတရားစခန်းဝင်ကြတော့ယောဂီတော်တော်တင်အပေါင်းတို့ကတရားရည်အမြိုက်စင်းများကိုတိုက်ကြွေးခဲ့ပြီးပညာသင်ယူကျောင်းတိုက်ဆရာတော်ဤတာသဘေတူဖြစ်တဲ့ဆရာတော်ဥဩဘာသာကမုတ်ကုတ်ဝိပဿနာအလုပ်ပေးတရားများကိုပို့ချခဲ့ပါတယ်။ပညာသင်ယူဆရာဘုရားကြီးကိုလည်းပဲဦးဇင်းတော်မိဘတပ်ဖွဲ့ပေါ့လေ။ငယ်စဉ်တောင်ကြီးကလေးဘွားအချင်းကစားပြီးတော့ယခုချိန်တိုင်းအောင်ဘုန်းကြီးရဲ့ဝေယဝိစလို့တော့ခေါ်တဲ့ကျမ်းမာရေးတို့ဘုန်းကြီးရဲ့လူမှုရေးမှန်သမျှသာသနာရေးကိစ္စမှန်သမျှတွေကိုလည်းပဲအဖက်ဖက်ကနေပြီးတော့ဝိုင်းဝန်းဆောင်ရည်ရရှိပါတယ်။လူဝင်ရရင်လူအပ်တယ်လို့ပဲဥစ္စာကနေပြီးတော့ဝိုင်းဝန်းဆောင်ရည်ရရှိပါတယ်။တရားစခန်းပွဲကြီးကိုလာရောက်ကြတဲ့ယောဂီတော်တော်တွေအပေါင်းတို့ကဝေယဝိစအဖွဲ့များကနေထိုင်ရေး၊ကျန်းမာရေး၊စားရေးတောက်ရေးအစရှိတွေကိုအဖက်ဖက်မှတောင်းယူစီတင်ပေးခဲ့တယ်လို့သိရပါတယ်။ဆရာတော်ဖြစ်ခြင်းနဲ့ဆန္ဒတွေပေါ့နော်။ဆရာတော်ကတရားစခန်းပွဲကြီးဆိုတော့တရားစခန်းဖျားပွဲဆိုလည်းဖျားပွဲပေါ့။တော့တရားဆိုလို့ပြောတရားစခန်းပွဲရှိတယ်။ဒါလည်းကျွန်တော်တို့ဒီဝေယဝိစအကုန်လုံးမှာပဲဒီကမောင်တော်မကလေးသူကတော့လည်းပဲဝိုင်းပြီးတော့လုတ်တိုင်ကြလာပါပဲမခုမကန့်လည်းဘောလုံးသူကသူဆုတ်ချက်နေရတယ်ဆုတ်ချက်ပေါ့အားလုံးကသူ့ရောမဆန်းနဲ့အကုန်လုံးပါပဲအားလုံးလည်းပီတိဖြစ်ပါတယ်ပညာသင်ယူကျောင်းတိုက်ကြီးတရားစခန်းပွဲကိုဧပြီလနဲ့ဇန်နဝါရီလတွေမှာတစ်နှစ်လျင်နှစ်ကြိမ်ကျင်းပခဲ့တာဖြစ်ပြီးဧပြီလကျင်းပခဲ့တဲ့တရားစခန်းကတော့26ကြိမ်မြောက်ငွေရုကျော်ခဲ့ပြီးအခုဇန်နဝါရီလကျင်းပခဲ့တဲ့တရားစခန်းကတော့9ကြိမ်သာရှိသေးတယ်လို့သိရပါတယ်အဲ့ဒီတရားစခန်းကိုပညာသင်ယူဆရာတော်ဖရာကြီးနဲ့တပည့်ဒါရိုက်တာဒါရိုက်တာမတို့ကစူပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီးဇန်နဝါရီလ10ရက်နေ့ကတရားစခန်းသိမ်းအောင်ပွဲအဖြစ်အောင်မြင်စွာကျင်းပနိုင်ခဲ့တယ်လို့သိရပါတယ်